ဒီဇိုင်းပုံစံအသစ်နဲ့မိုကိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကို AKG ပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အချောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုကိုလာမြောက်ကိုရီးယားကောင်ဆောင်ခင်ဂျွန်ဝမ်ဟာမြန်မာဖြစ်သူကိုအရေးပါတဲ့လုပ်ငန်းတာဝန်တစ်ခုထပ်ပြီးတော့အနှင်းလိုက်တယ်လို့ယုံကြည်ရကြောင်းတောင်ကိုရီးယားကပြောကြားခဲ့ပါတယ်။အခုဆိုရင်ခင်ဂျွန်ကြောင်ဟာမြောက်ကိုရီးယားအာဏာရအလုသမားပါတီရဲ့ဦးဆောင်မှုနဲ့လမ်းညွှန်မှုဌာနကိုကြီးမှုခွင့်ရနေပြီလို့ယုံကြည်ရကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးချောင်ဂျုံထူကပြောကြားခဲ့ပါတယ်။ခင်ဂျွန်ကြောင်ဟာခင်ဂျုံအန်းရဲ့မြမအငယ်ဆုံးဖြစ်ပြီးတော့အကိုရဲ့အရင်နှီးဆုံးနိုင်ငံရေးမဟာမိတ်တဦးလို့လဲဆိုနိုင်တာပါ။သူဟာပြီးခဲ့တဲ့လပိုင်းနေ့အတွင်းကအစိုးရအဖွဲ့ထဲမှာယာတူးအစင်စင်တိုးလာခဲ့ပြီးတော့အခုနောက်ဆုံးရထားတဲ့ထောက်လိုင်းရေးသတင်းသာမှန်ကန်ခဲ့မယ်ဆိုရင်မြောက်ကိုရီးယားရဲ့ဒုတိယဩဇာအကြီးဆုံးပုဂ္ဂိုလ်အဖြစ်သတ်မှတ်ဖို့ပို့ပြီးတော့နှိစက်လာမှလည်းဖြစ်ပါတယ်။ကင်ဟိုကြောင့်ဦးစီးကင်တွေ့ရမယ်ဆိုတဲ့ဌာနဟာမြောက်ကိုရီးယားအလုသမားပါတီရဲ့အဖွဲ့ဝင်3000လောက်ကိုကြီးမှုကွက်ခဲ့ဖို့အဓိကတာဝန်ယူထားတာပါ။ပြီးတော့မြောက်ကိုရီးယားအစိုးရအဖွဲ့ပေါ်တက်စာစောင့်တိရုတ်သေးဖို့ဝါဒဖြန့်တဲ့လုပ်ငန်းစဉ်တွေကိုလည်းကြီးကြပ်နေပါတယ်။ကင်ဟိုကြောင်ဟာအရင်ကမြောက်ကိုရီးယားအစိုးရအဖွဲ့ရဲ့ဝါဒဖြန့်ချီရေးမှုအဆင့်လောက်သာရှိခဲ့ပေမဲ့လည်းအခုဆိုလို့ရှိရင်နိုင်ငံရေးဩဇာကြီးမားတဲ့ Politic Bureau အဖွဲ့ဝင်တဦးဖြစ်လာပါပြီ။သူ့ရဲ့လုပ်ပိုင်ခွင့်တွေကိုတော့ညမဖြစ်သူနဲ့တခြားမြောက်ကိုရီးယားထိပ်တန်းအရာရှိတွေစီကိုစတင်ခွဲဝေပေးနေပြီလို့လည်းယုံကြည်ရပါတယ်။